ကျွန်တော်ခင်ဗျာကျွန်တော်ရောဘာဖြစ်ရှိပြီးရာကိုစုံမြင့်အောင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းကတော့လာဂါနဲ့အေးရီရဲ့ပြီးရာရဲ့အကြောင်းပဲဖြစ်ပါတယ်မြန်မာနိုင်ငံဈေးကွက်ထဲမှာရှိပြီးသားဖြစ်တဲ့မြန်မာတိုက်ကဟန်နီကန်ကတ်စပတ်နဲ့ခီရင်ပြီးရာတွေကလာဂါပြီးရာမျိုးစားထဲမှာပါပါတယ်လာဂါဆိုတာဂျာမန်ဘာသာစကားမှာသိစိကြားခြင်းလို့အဓိပ္ပာယ်ရစကူးရာစုအစောပ
တယ်။တောက်လိုက်ရင်ကတွင်းထဲမှာရှင်းသွားပြီးဒီနေ့ကဘာပေါ်မှာလူအများဆုံးတောက်တဲ့ဘီယာတစ်မျိုးပါ။ကြာရှည်သိမ်းဆီးထားတဲ့အတွက်လာဂါဘီယာဟာအယောင်ကြီးဖြော့ပြီးအရသာတည်ငြိမ်တဲ့အပြင်လေဘူပေါင်းဂတ်စ်လည်းအထွက်ပိုများပါတယ်။ဘာဘစ်ရှယ်ဘီယာတွေဖြစ်တဲ့ Dragon Blonde, Mandalay Brunette နဲ့ Negroni ဘီယာတွေဟာလာဂါဘီယာတွေပါ။လာဂါဘီယာကိုပိုအေးတဲ့အပူချိန်8ဒီဂရီစင်တီဂရိတ်မှ12ဒီဂရီစင်တီဂရိတ်ကြားမှာအချိန်ဖောက်ပြီးအေးဘီယာကိုတော့ပိုနွေးတဲ့အပူချိန်15ဒီဂရီစင်တီဂရိတ်မှ24ဒီဂရီစင်တီဂရိတ်ကြားမှာအချိန်ဖောက်ပါတယ်။လာဂါဘီယာမပေါ်ခင်100ထောင်ဆောပြီးအေးဘီယာကိုတောက်သုံးခဲ့ကြတယ်လို့ဆိုကြပါတယ်။မြန်မာဈေးကွက်ထဲမှာရှိတဲ့ ABC Stock ဂင်းနဲ့စတဲ့ဘီယာတွေကအေးဘီယာမျိုးစပါ။အေးဘီယာတွေကိုအပေါ်မှာအချိန်ဖောက်တဲ့တဆေးကိုသုံးပါတယ်။အေးဘီယာတွေအချိန်ဖောက်တဲ့အခါပန်းတီ၊သစ်တော်တီ၊မနက်တီ၊ငပြောတီ၊ဈေးတီနဲ့ချယ်ရီစတဲ့အသီးနှံတွေထွက်လာပါတယ်။အေးဘီယာမျိုးစားပေါင်းကြာနဲ့ချီရှိပြီးကဘာကျော်တဲ့ရှယ်ဘီယာအများစုဟာအေးဘီယာတွေဖြစ်ပါတယ်။အေးဘီယာတွေကလာဂါဘီယာတွေထက်အသီးနှံပိုသင်းပြီးလေဘူပေါင်းဂတ်စ်ပိုနေတဲ့ဘီယာမျိုးပါ။ Public ရှယ်ဘီယာတွေဖြစ်တဲ့ Bama Bay Ale, German Weizen, Irish Red Ale, London Porter, Shui Ale နဲ့ Nevada Bay Ale တွေဟာအေးဘီယာတွေဖြစ်ပါတယ်။ဒါကတော့အေးဘီယာတွေကဥပဒေသိမ်းလေးပွဲတဲ့အချမ်းမြုံဘီယာတစ်မျိုးပေါ့။ Cheers ။